တော့ကာကွယ်ဆေးကိုဘယ်လိုထိုးရလဲဆိုလို့ရှိရင်ဒီ6လအတွင်းမှာ3ချိန်ပြည့်အောင်ထိုးရပါတယ်အဲ့တော့ကျွန်တော်လည်းမကြာခဏမေးကြပါတယ်เนาะကာကွယ်ဆေးထိုးလို့ရပြီလားဟိုကျွန်တော်နိုင်ငံမှာတော့လောလောဆယ်ရိုးရိုးတက်ကွေးကာကွယ်ရာသီတက်ကွေးကာကွယ်ဆေးပဲရှိပါတယ်တွေးလွန်တက်ကွေးကာကွယ်ဆေးတော့လိုင်စင်ပေးထားခြင်းမရှိသေးပါဘူးအဲ့တော့ license ဒီဆေးကိုထိုးခြင်းထိုင်းတို့စင်ကာပူတို့မှာတွားထိုးရမယ်။တွားတဲ့ခီးစိတ်ကုန်ကြစည်ရှိမယ်။ကာဝယ်စည်ရဲ့ကုန်ကြစည်လည်းမနှဲပါဘူး။၃ချိန်တွားပြီးတော့ထိုးရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်မြင်တော့တောင်းတောင်းငွေကြေးတက်နိုင်ုံနဲ့တော့ဒါမထိုးတဲ့နေဘူးလို့ထင်ပါတယ်။ကုန်ကြစည်နဲ့ရရှိတဲ့အကျိုးကျေးဇူးကတိတ်ပြီးတော့မကမိသေးပါဘူး။ဥမာအင်မတန်ငွေကြေးတက်နိုင်တဲ့အကောင်းဆုံးဖြစ်ချင်တယ်ဆိုတဲ့လူတွေအတွက်ကတော့ဒါမိဘတွေရဲ့ဆုံးဖြတ်ချက်ပဲဖြစ်ပါတယ်။တွားပြီးထိုးလို့ရှင်တော့လည်းအကျိုးမရုပ်ပါဘူးเนาะဒါပေမဲ့ငယ်တဲ့လူတွေမှာဘာလို့ထိုးလို့မရသလဲเนาะဒါလည်းဒီတွေးလွန်တွေးကွေယောဂဖြစ်ပွားမှုရဲ့ရေဘူးရသဘောတရားအကြောင်းပဲဖြစ်ပါဘာကြောင့်လဲဆိုတော့တွေးလွန်တွေးကွေမှာကာဝယ်ဆေးပေါ်ပေါက်ဖို့ကနည်းနည်းခက်ပါတယ်ယောဂပူကတစ်မျိုးတည်းမဟုတ်ဘူးပူက၄မျိုးဖြစ်တယ်နောက်ယောဂရဲ့သဘာဝကလည်းဘာဖြစ်လဲဆိုရင်ခုနကျွန်တော်ရှင်းပြခဲ့သလိုပေါ့เนาะတွေးလွန်တွေးကွေပိုးတစ်ခုနဲ့ထိတွေ့ပြင်ဒီပိုးတော့တစ်သလုံးခံနိုင်ရှိတယ်ကျန်တဲ့ပိုးတွေနဲ့တော့နောက်နှစ်မှာပြန်ဖြစ်နိုင်သေးတယ်အဲ့လိုပထမဆုံးချိန်ဖြစ်တဲ့ယောဂပိုးဝင်တာနဲ့ဆိုင်ရင်ဒုတိယချိန်မှာဖြစ်လို့ရှိရင်တတိယချိန်ဒုတိယချိန်သို့မဟုတ်တတိယချိန်စတုထချိန်မှာဖြစ်တာကပိုပြီးပြင်းထန်တတ်ပါတယ်အဲ့တော့ဒီဆေးကိုစတင်ပြီးတော့သူတေသနာပြုတွေကဒီပြဿနာလေးကိုသတိထားမိကြတယ်ပေါ့နော်ဥမာဆိုတော့ငယ်တဲ့ကလေးတွေမှာသွားထိုးလိုက်ရင်ဒါဒီကာဝယ်ဆေးထိုးခြင်းဒီပထမချိန်ယောဂပိုးနဲ့ထိတွေ့သလိုဖြစ်သွားပြီးနောက်နှစ်တွေမှာသူကတရားရင်တော့ကာဝယ်မှုရှိတော့သွေးလွန်တကွေးယောဂဘူပြန်ကူးဆက်တဲ့အခါမှာနည်းနည်းပို့ပြီးတော့ပြင်းထန်တဲ့လက္ခဏာတွေရှိတာကိုတွေ့ရတော့အဲ့တော့အဲ့ဒီလိုပြင်းထန်တဲ့လက္ခဏာရှိလို့ဆေးရုံတက်ရတဲ့နှုံးတွေများလာတဲ့အတွက်ကြောင့်ဒီကာဝယ်ဆေးကိုငယ်တဲ့အချိန်မှာပေးမထိုးတာဖြစ်ပါဘူးထိုးပေးတာကိုအခုထိဒီအခွင့်မပြုပါဘူးဘာလို့ဆိုတော့ရရှိတဲ့အကျိုးရှိသလိုအပြစ်ဘက်ကလည်းရှိနေတယ်လို့ဖြစ်ပါအဲ့တော့တေချာပြန်ပြီးတော့အစားဆုံးဒီနီကုန်းချုပ်ပြောရလို့ရှိရင်သွေးလွန်တကွေးမှာကာဝယ်ဆေးပေါ်ပေါက်ကြတာရှိပါတယ်အဲဒန်ဘက်ဆီယာလို့ခေါ်ပါတယ်အဲ့ဒါကပြင်းတဲ့နိုင်ငံစနိုဖီယာထုတ်ပြီးတော့မြန်မာနိုင်ငံမှာလည်းမှတ်ပုံတင်ထားခြင်းမရှိသေးပါဘူးပြီးတော့အင်းနီဒါဂျန်ထိုင်းတို့စင်ကာပူတို့မှာထိုးလို့ရပါတယ်သို့တော့အသက်6နှစ်ကနေ45နှစ်အရွယ်သာထိုးလို့ရတယ်သွေးလွန်တကွေးကာဝယ်ဆေးမထိုးခင်မှာသွေးလွန်တကွေးပိုးနဲ့အရင်တော့ထိတွေ့မှုရမှုရှိမရှိဆိုတာကိုရင်ုံသွေးစစ်ဆေးဖို့လိုပါတယ်ရှိတဲ့လူတွေမှစတင်ပြီးတော့ထိုးပေးရမှာဖြစ်ပါတယ်မရှိဘူးတဲ့လူဆိုထိုးပေးလို့မရပါဘူးเนาะကာဝယ်မှုအနေနဲ့80ရာရင်လောက်ဖြစ်ပါမှုကိုကာဝယ်ပြီးတော့ပြင်းထန်သွေးလွန်တကွယ်ဖြစ်ပါမှုတော့90ရာရင်လောက်ကာကွယ်ပါတယ်เนาะကိုယ်နိုင်ငံမှာလည်းထိုးလို့မရဘူးနိုင်ငံရခြားကိုသွားထိုးရမယ်တစ်ချိန်နဲ့လည်းမပြည့်ဘူး6လအတွင်း3ချိန်ထိုးရမယ်အတွက်ကုန်ကြစိတ်တော်တော်များများရှိပါဒီချက်ကိုကျွန်တော်ရှင်းပြချင်တာဖြစ်ပါတယ်နောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်တချို့ကလည်းမေးကြပါတယ်ကျွန်တော်လိုမျိုးသားကာဝယ်ဆေးဂျန်ဘေးကော်မတီဝင်ပေါ့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီအမျိုးသားကာဝယ်ဆေးတို့စီမံချက်မှာထည့်သွင်းထိုးပေးဖို့အစီအစဉ်ရှိမရှိဆိုတဲ့မေးခွန်းကိုမေးကြပါအဲ့တော့ဒီမေးခွန်းနဲ့ပတ်သက်လို့တော့အခုချိန်မှာကျွန်တော်တို့အနေနဲ့ဒါကမ္ဘာ့ကျန်းမာရေးအဖွဲ့ကလည်းဒီလိုထည့်သွင်းဖို့အတွက်တိုက်တွန်းခြင်းမရှိသေးပါဘူးအဲ့လို့ဆိုကျွန်တော်တို့ခုနပြောသလိုဒီကာဝယ်ဆေးဒီအဖြစ်များဆုံးအရွယ်မှာမကာဝယ်နိုင်ဘူးနောက်တစ်ခုကကုန်ကြစည်လည်းတော်တော်များတယ်နောက်ပြီးတော့ဒီဖြစ်နိုင်တဲ့အပြစ်ကလေးတွေပေါ့နည်းနည်းလေးရှိနေသေးတဲ့အတွက်ကြောင့်ဒီကာဝယ်ဆေးကိုတော့ဒီမြို့သားကာဝယ်ဆေးတို့စီမံချက်မှာထည့်သွင်းဖို့လောလောဆယ်အစီအစဉ်မရှိပါဘူးဒီတဲ့ပို့ပြီးတော့အရေးသွေးကောင်းမွန်ပြီးတော့ပို့လို့တော့လုံလုံစိတ်ချရတဲ့ကာဝယ်ဆေးရှိရင်တော့ကျွန်တော်တို့စဉ်းစားရင်စဉ်းစားပါမယ်လာမယ့်တို့အချိန်တူတောင်းတဲ့အချိန်ကာလအတွင်းမှာတော့ဒါမဖြစ်နိုင်ပါဘူးနောက်တစ်ခုကဒီသွေးလွန်တကွေးကျွန်တော်သတိပေးချင်တာကသွေးလွန်တကွေးကာဝယ်ဆေးဒီအပြည့်ပြည့်စုံတဲ့အဖြစ်မဟုတ်ပါဘူးเนาะနိုင်ငံတိုင်းနိုင်ငံတိုင်းဒါကတော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကလည်းအကြံပြုပြီးသားဖြစ်ပါသွေးလွန်တကွေးကာဝယ်ဆေးဒီလောလောဆယ်ရရှိနေတဲ့ကာဝယ်ဆေးဒီပြည့်ပြည့်စုံတဲ့အဖြစ်မဟုတ်သေးဘူးဒါဒီအချက်တစ်ချက်ပေါ့เนาะကာဝယ်နိုင်တဲ့အချက်တစ်ချက်သာဖြစ်တယ်ကျွန်တော်တို့ရဲ့ပုံမှန်လုပ်နေကြဖြစ်တယ်ဖုံးသွင်းခဆက်လောင်းထောင်လဲဖွင့်မြုပ်ချင်းမှုတ်ပေါ့နော်ပိုးလောက်လာနေနေလုပ်ငန်းတွေကိုအဓိကအားကိုးပြီးလုပ်ရမှာဖြစ်ပါတယ်ဒီရသည်အဖြေပြေးရတဲ့အဖြေမဟုတ်ပါဘူးနော်
Sifam, caring for well-being.